အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒါကျွန်တော်တို့ဒီမနေ့ကကစားခဲ့တဲ့ဥရောပ Champion League ပွဲမှာကျွန်တော်봐သွားတွေ့လဲဆိုတော့အခုအင်္ဂလိပ် Club တွေပေါ့လေဒီနေ့ရသေးတော့ထားပါတော့ပြောဖို့တော့ခက်သေးရဲ့ဗျဒီလက်ရှိမှာ Manchester City ကိုဖယ်လိုက်ရှင် Liverpool ရဲ့ Chelsea ရဲ့ဒါ Tottenham Hotspur ရဲ့ Man City ရဲ့ဒါဒီသစ်တွေမှာအခုဒီရသေးမှာကျွန်တော်တို့ပြန်ကြည့်ရ Man City ကလွယ်ရဲ့ဗျ Liverpool လည်းကျွန်တော်တို့အရှင်လိုhigh fly liverpool မျိုးမဟုတ်တော့ဘူးဗျာအခုကစားခဲ့တဲ့အခုဟိုတနေ့ကကစားခဲ့တဲ့ပွဲကိုကြည့်လို့ရှိရင် liverpool ကဘယ်လိုပြောမလဲ liverpool မှန်းတော့မသိရဘူးအနိုင်ရဖို့အရန်ပင်ပန်းတယ်အနိုင်ရဖို့အရန်ကြိုးစားရတယ်နောက်ဆုံးဂျိုးမာတီးရဲ့အနိုင်ကိုနေပဲခေါင်းတိုက်လို့နိုင်သွားတာဒါပေမဲ့သူတဲ့ပိုစိတ်ဝင်စားစရာစိတ်ပြက်ဖို့ကောင်းတာ antonio conte ဗျာ antonio conte ကအခုရာသီအစမှာကျွန်တော်ဆောင်းတန်နဲ့ကန်တယ်ခြေစွမ်းကသိပြီးတော့ဟုတ်လာတာမဟုတ်ဘူးဒါပေမဲ့သူတို့နိုင်သွားတယ်လေးကိုတကူနဲ့အဲ့နောက်ပိုင်းမှာသူတို့ဒီ Chelsea ကို Stamford Bridge လာကန်တယ်တည်ကြတယ် Chelsea ကဘာမှကောင်းတာမဟုတ်ဒါပေမဲ့အမှတ်ရအောင်ယူသွားတယ်ဒါ City Ground ကိုသူတို့သွားတယ် Northern Forest ကိုနိုင်တယ် Wolverhampton ကိုလည်းအဲ့လိုပဲကိန်းရဲ့တလုံးတည်းသောကိုရှုပ်ရှက်ခဲ့တဲ့ဂိုးနဲ့နိုင်သွားတယ်ဒီလိုပဲ Spurs ကအင်ကွင်းကန်တဲ့ပွဲဟိုတနေ့က Fulham နဲ့ပွဲမှာလည်းဒီတိုင်းပဲပွဲတော်တော်များများအောင်ကြည့် Spurs ကိုကြည့်လို့ရှိရင်လေဒီနေ့ရသီးအတွက်မှာကစားခဲ့တဲ့ပွဲမှာ6ပွဲမှာသူတို့4ပွဲနိုင်တဲ့ပွဲတယ်ဒါပေမဲ့ဒီအသင်းကအခုဘယ်လိုပြောမလဲအန်တိုနီယိုကွန်တီအသင်းကိုကျွန်တော်ကြည့်ရတာဗျာ။အခုချန်ပီယံလိဆိုလဲမာဆီးနဲ့ပွဲကြည့်ရတာဒီအသင်းကအာအန်တာတိတ်မန့်မပေးတဲ့အသင်းဗျာ။အန်တာတိတ်မန့်လည်းမပေးနိုင်ဘူးဗျာ။အခုလောလောဆယ်ကျွန်တော်မြင်တာဗောလေစပါးအသင်းကစားပုံကစားဟန်ကလည်းဒါအန်ကွန်တီနေနဲ့ဒါမနစ်ကသူဂျာဒီပိတ်ခန့်ဒီမှာပြတဲ့ခြေစွမ်းနဲ့တခြားစီဖြစ်နေ။အသင်းက different team ဖြစ်သွားဗျာ။မနစ်ကအရန်ကောင်းတော့အခုဒီဟာလုံးဝ excited မဖြစ်တော့ဘူး။ကစားပုံကရွတ်တွီရွရွဲ့တကယ်ကိုအနိုင်လူချင်းစိတ်လည်းမရှိဘူးဤပဲနဲ့ကစားပုံလည်းတော်တော်လေးစုပ်တီးစုပ်ပြတ်နိုင်တယ်တပွဲလည်းမဟုတ်ဘူးနှစ်ပွဲလည်းမဟုတ်ဘူးတရားဒီလုံးမှာအမှတ်တီတာရတာစပါးကစားပုံရေးရာဘာမှမရှိဘူးဒါတီတူးတဲ့တော့ဂိုးရဖို့တဲ့ဆွန်ကိန်းကိုရအခုအခုလီဗာပူးရဲ့ဒီစပါးရဲ့ပြဿနာကဆွန်ချေချတယ်ဆွန်လက်ရှိဒီနေ့အခုဒီနေ့ပွဲမှာလေးပါဆွန်ရဲ့ဘောလုံး touch တွေကလည်းတိတ်မှားတာဘလုံးရတယ်သူကလုံချင်မှုပျောက်ဆိုရင်တိတာတယ်ဗျကစားမတယောက်ကတာမန်ဆင်ပယ်ပါစင်ကအစတော်တော်ဘလုံးဆွဲယူရင်ဘလုံးအစထွက်သွားတာတယောက်တည်း 1v1 ဆွဲလို့ရှင်မကြိုးတော့ဘူးဗျဘလုံးမမရဘူးဟာရီကိန်းကလည်းဘလုံးပြက်တီများဒေဂျန်ဒိုလကလက်စကီတကယ်လားဆိုရင်ဒေဂျန်ကလက်စကီနဲ့ရီချာဒ်ဆင်နဲ့ကိန်းဆိုတော့ပိုအတွဲမိဆိုတော့ဆုံးကမဖြစ်မနေအောက်ကိုအောက်တော့မအောက်လို့ရှင်စပယ်တိုက်စစ်တော်ကောဒါပေမဲ့ပြဿနာကစပယ်ကကွင်းလဲလဲမကောင်းကွင်းလဲလဲလုံးဝမစီနိုင်ကစားဟန်လဲမကောင်းဒါက तू อ่ะဘယ်လိုပြောမလဲ set piece တွေပြီးတော့ဒါရှုပ်ရှက်ခဲ့တဲ့အလုံးမျိုးတွေဒီလိုပဲကျွန်တော်တို့ကစားကွက်နဲ့ဂိုးရတယ်ဆိုစပါမရှိဘူးနဲ့ဟိုတနေ့ကမာဆီးပွဲကိုကြည့်လိုက်မာဆီးတယောက်မထုတ်ခင်စပါပွဲအပွဲဂိုးမရှိသေးဘူးဘာကစားကွက်ပါမှမရှိတာကျွန်တော်ပြောချင်တာကအခု Tottenham ကအခုလက်ရှိ Champions League ကစားတဲ့လက်ရှိအသင်းထဲမှာသူအသင်းတော်တော်ဒီ Antonio Conte အသင်းကမနစ်ကလည်းတော်တော် different ဖြစ်သွားမနစ်ကကျွန်တော်တို့ excited ဖြစ်တယ်ဗျာKolosowski ရဲ့ movement တွေသူ့ရဲ့ phanti mood တွေ spur ရဲ့ tight sit စင် hurricane တကယ်ကောင်းတယ်ဒါပေမဲ့ဒီရာသီမှာမနစ်ကခြေစွမ်းတပွဲမှမမီသေးဘူးဒါကျွန်တော် spur အသင်းပေါ့အမြင်ပေါ့လေဒါလက်ရှိအခြေအနေ spur အသင်းကကစားပုံကလည်းအားမရဘူး tight sit စင်တဲ့အပိုင်းမှာလည်းကိုဂိုးရဖို့ကလည်းဂိုးရဖို့ကြည့်လို့ spur game ပဲမျောနေရတယ် game မှမသွေးမသွေးဟိုတနေ့က game မသွေးနဲ့တော့ Richardson သွင်းသွားတယ်နှလုံးခေါင်းတိုက်သွားတယ်ဒါပေမဲ့ spur ပြဿနာကအခုဒီယူဂိုလိုရီခုနောက်ပိုင်းပွဲကြီးလာတော်တော်လေး save နော်ဥမာ full run နဲ့ပွဲဆိုလဲကန်ကောင်းလို့ယူဂိုလိုရီကဒီမီထရိုဗစ်အလုံးနဲ့အကုန်လုံး save သွားလို့နှုတ်ဆိုရင်တေးတောင်ကျသွားတယ်စပါကူလက်ရှိကြည့်တာလေဒီလက်ရှိခြေနဲ့ဆိုစပန်အနေနဲ့အုပ်စုမှာတော့တော်တော်လေးခက်ခဲကန်ရမယ်အခု sporting ကိုသူတို့ရှုံးသွားတော့ sporting က6မှရပြီမာဆီးယားပါရှုံးသွားတဲ့အတွက်ကြောင့်ဒါ itra front back ကိုသူတို့နှစ်ကြော့ကန်ရမယ်အဲ့ပွဲ spare crucial ပဲဟောဆိုမာဆီးကလည်းဟိုဘက်မှာဒီအခြေအနေရဒါပြန်လာဖို့ခက်တယ်တော်လက်ရှိချင်းနေရ sporting ကအုပ်စုတက်သွားမှဒီပုံစံဆိုလေပေါ်တူဂီကလပ်တွေထင်သေးလို့မရဘူးတကယ်ကောင်းတယ်ဒီနေ့ကသူကြည့်ကြပေါ်တူပဲညံ့တာဒါပေမဲ့လက်ရှိ Tottenham အသင်းရဲ့အခြေစွမ်းဘယ်လိုမြင်လဲ Hurricane Son နဲ့ဒါ Kolosowski ရဲ့ Richarlison Richarlison ရဲ့နည်းနည်းလေးရှာဖြစ်တယ်ကျွန်တော်ကသားမတွေတော့မသိဘူးဒါ Son ကိုတော့တည်ကြပါအောက်ကိုအောင်လက်ရှိဒီချင်းနေရ Son ကိုခြေစွမ်းအခုလက်ရှိ Spurs အသင်းကိုကြည့်ပြဂိုးသမားကောင်းတယ်ခါစစ်မှာဒီ Van de Beek ရဲ့ဒီ Eric Dier ရဲ့ဒီခရစ်ယာန်ရိုမဲရို၃ယောက်ကိုကြည့်လို့ရှိရင်ခရစ်ယာန်ရိုမဲရိုကတော့မဆိုးပါဘူးအရစ်ဒိုင်ယာလည်းမဆိုးဘူးဒါပေမဲ့ဗန်ဒီဘီကိုကျွန်တော်သိအားမယ်ဒါပေမဲ့ခါစီကအရင်ကြီးမဆိုးဘူးဗျဒါပေမဲ့အယ်မစ်ဖိုင်ယာတို့ဘာလို့ဘာကြိုက်နေလဲမသိဘူးဗ
ပါမထူးထူးခြားခြားလုပ်ပြပြီသူပထမပိုင်းမှာတလုံးလားသူဘေးတောင်မှာ cross town နဲ့ပိတ်လိုက်ဒါပဲတဲ့ဒုတိယပိုင်းအထောက်သွင်းသွားတဲ့အလုံးဆိုသူတို့တော်တော်ဖူးအဖြစ်ချက်ကြည့်နေသူကြော်ပြီးတော့သူပေါင်ကြားတဲ့ထုတ်ပြီးတော့ထွက်သွား ဒီဂျက်စပန်ကိုခေါ်ထားပြီးတော့ဒီမတုံးနဲ့မသိဘူးဗျာဒါရက်ဂူလာမရှိတော့တဲ့အချိန်မှာဒီပဲရစ်စ်နဲ့ဒီဆက်စီညောပေါ့လေပဲရစ်စ်ကတော့ကစားတာတော့မဆိုးပါဘူးဒါပေမဲ့တင်းနဲ့ကစားတဲ့ခါကျတော့သူတမျိုးကြီးပေါ့လေဒါပေမဲ့စပွဲမှာ900ပေါ့လေအီဗန်ပဲရစ်ကိုပဲအောက်ကွာကွင်းလေကဘဆူးမားနဲ့ဒီဘဆူးမားပဲ၃-၃ဝိုက်ပြီးပဲ၃-၃ဘန်တန်ကိုပဲ၃သူတို့ကွင်းလေနဲ့တော်တော်အားနေတ
Tottenham အသင်းလက်ရှိအခြေအနေဘယ်လိုမြင်လဲဒါရလက်တီဒါကောင်းနေတာ Spurs ရဲ့ကစားဟန်ကစားဖို့ကျွန်တော်အမြင်တော့တော်တော်ကိုအားမရစရာအသင်းတစ်သင်းလိုမြင်နေဒါလက်ရှိကျွန်တော်ရဲ့အမြင်ပေါ်လေးဒါကစားခဲ့တဲ့ Premier League ပွဲတွေရော Champions League နှစ်ပွဲ Champions League ပထမပွဲတော့မာစီတော့မှာထုတ်ခံရလို့မထုတ်ခံရလို့သေရင်လည်းဂိုးမရှိသေးရင်တော့ပြီးသွားတယ်မနေ့ကဒီ Sporting နဲ့ပွဲလေဒီတိုင်းပဲတကယ်တော့သေရင်ပဲကြာတင်တာပါနှစ်သင်းလုံးဘာမှကောင်းတာမဟုတ်ဘူးဒါပေမဲ့ပွဲပြီးကန်ဒီမှာ Spurs တစ်ချက်အလင်းငိုင်မိတာနဲ့နှစ်ဂိုးပြက်ရှုံးသွားတာဒါကျွန်တော်ရဲ့အမြင်ပေါ်လေဒါပေးသက်တယ်ဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေနောက်ဆုံးကိုအောက်တင်ပြီလားဆုံးတော်တော်ညံ့တာနော်ဆုံးကမနေ့ကခြေဖက်နဲ့ရပြီးတော့အမြင်ဆုံးရောက်ပြီးတော့မှအောက်ကိုထိုးကြတယ်လို့တော့ပြောအောင်လို့ပြင်နေဆုံးတော်တော်ညံ့တာဒါမိနစ်90ကျော်မှသူလူစားလဲခံရတယ်ဒါပေမဲ့ true performance ကြီးတပွဲနဲ့တပွဲမတူခြေစွတ်တောက်လျှောက်ကြတယ်ဒါလက်ရှိကျွန်တော် Spurs အသင်းပေါ်မြင်ပေါ်လေဒါပေးသက်တယ်ဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကို comment မှာဝင်မှာချက်ပြကြပါလို့ကျေးဇူးတင်ပါတယ်ကြီးရောဘုံအောင်ရမြည်